နေကြပန်းလေးတပွင့်လိုပြုံးပါနိုင်နိုင်စနေနေကြပန်းလေးတပွင့်လိုပြုံးပါနေငို့ပထမဆုံးအချိန်တွေ့တော့နေသေးငယ်လိုက်တာလို့ငါထင်မိတယ်။တယောက်ထဲအထီးကျန်ကျန်ခြုံပုတ်မြရိုင်းတွေချာမှနေရနေခဲ့တယ်။နေငို့ခရူးဆိုင်မဲ့သူမရှိဘူးလားလို့နေရှိမှာငါထိုင်ချပြီးမျက်လုံးလေးမှိတ်တုံမှိတ်တုံနေမိတယ်။ မဘာမပြင်မပြောဘူးအတံမထွက်ပဲခေါငုံထားတယ်နင့်ရဲ့အလျှော့မပေးတဲ့ရင်ခုန်သံကိုငါကြားလိုက်မိတယ်လို့ပဲအချိန်ကနင့်ကိုဖျောက်ဖျက်သွားနိုင်တယ်တိလားလို့ငါပြောလဲနင့်ဘက်ကအတံမထွက်ခဲ့ဘူးခါးကိုနင်းမက်မရက်ထားတယ်တက်ပြင်းတစ်ချက်ချပြီးနေရာကနေငါထွက်လာခဲ့တယ်နင့်ငုံငါနောက်ထပ်တစ်ခေါက်တွေ့ရမယ်လို့တော့မထင်ခဲ့ဘူးဒါပေမဲ့ငါမှားသွားတယ် လာအနှင်းရဲ့အစာမှာဒုတိယအကြိမ်နှင်းငုံကပြန်တွေ့တယ်။မမမမဖြစ်နေတဲ့နှင်းငုံတွေ့တော့ငါအံ့ဩသွားတယ်။နှင်းအနာငာလျှောက်သွားတယ်။နှင်းအရက်ကငာလောက်နေနေဖြစ်နေခဲ့ပြီ။နှင်းတမလာလိုက်တာလို့ငါပြောတယ်။နေရောင်ခြည်ကိုနှင်းမော့ကြည့်တယ်။ငါ့ကိုစကားပြတ်မပြောဘဲနှင်းပြုံးတယ်။နှင်းမျက်နှာပေါ်မှာရှင်တန်ခြင်းရဲ့ဝင့်ကြွားမှုတွေထင်ဟပ်နေတယ်။ ကဟာငါတွေ့ဘူးတမ냐အပြုံးတွေထဲမှာအတောက်ပဆုံးပဲလို့ငါပြောတယ်နင်းပူတောက်တောက်ပပပြုံးတယ်အဲ့ဒီအပြုံးတွေမှာမော်ချွားဘဝင်မြင် hẳn မပါဘူးရိုးရိုးရှင်းရှင်းလीပဲနင်းအသက်ရှင်နေတာပဲနော်ជីဆန်းကျမ်းမာလိုက်တဲ့ရုပ်ခန္ဓာ ਨੇ လို့နင်းကိုကြည်ပြီးငါပြောဖြစ်တယ်နင်းပြုံးမြဲပြုံးနေတယ်အချိန်ရဲ့မတုန်ညိတဲ့တံပိုးတွေငါ့ကိုနင်းတည့်တည့်ပြနေတယ်လို့ပဲ အချိန်ကနစ်ကိုဝေးဖွာတယ်အချိန်ကနစ်ကိုဖန်တီးတယ်အချိန်ကပဲနစ်ကိုဖြည့်ဆီးလိမ့်မယ်လို့ငါတတ္တီညင်ညင်ပြောတယ်နေနောင်သားမရစွာပြုံးနေမြဲပဲနေတစ်ချိန်လုံးကြည့်နေတဲ့အရာကိုငါမော့ကြည့်လိုက်တယ်အဲ့ဒီနေရာကနေရာချင်းဖြာထွက်ရာနေရာပေါ့အချိန်ရဲ့မြက်မြစ်သက်တည်နေမင်းပဲဖြစ်တယ်ဘသူကမှအချိန်နောက်အမိမလိုက်နိုင်ဘူး အဲ့ဒီစကားကိုငါချင်ရစ်ပြီးညနေစည်းစားအချိန်လောက်မှနေစီခာနေငါထွက်လာခဲ့တယ်။နေရောင်ခြည်နောက်နေဆွေးမွှော့စတဲ့လိုက်နေတော့မယ်။နေရင်တွေကယုံကြည်ချက်ကိုငါနားမလည်နိုင်တာလေဖြစ်ခဲ့မှာပေါ့။နေငါငါ့ကိုအမြဲအံ့ဩမှုတွေပေးတယ်။နောက်ဆုံးတစ်ချိန်နဲ့ကိုတွေ့တော့နေဟာငါတွေးတင်တာတက်ပို့အိုစားနေခဲ့တယ်။ကြည်ယုံးလေ အချင်ကိုနင်ပါမမတက်နိုင်ရဲ့ဘူးမဟုတ်လားလို့အကူညီမဲဆွာကပြောတယ်။နိခားတွေအရင်လိုမထောင်မက်တော့ဘူးတခုလုံးလဲအကောင်းပကတိမဟုတ်တော့ဘူး။နိငူကစိမ့်စိမ့်ညင်ညင်ကြည်နေမိတယ်။ခေါင်းငူနဲ့ခက်ခက်ကြက်ကြက်ထောင်မက်ထားတယ်။အတန်မထွက်ပဲနေမင်းကြီးကိုအဲ့ဒီနေရောင်ကြီးကိုမော့ကြည့်နေတော့မဲ။နိမျက်ဝန်းအိမ်မှာတော့မျက်ရည်တွေပြည့်နေခဲ့တယ်။အဲ့ဒီအချိန်မှပဲအဲ့ဒီတခဏမှပဲ ငါတုံ့နှောက်မိတယ်။နေပြုံးနေပါလား။စိတ်ချနေမှုအပြည့်စွဲမက်ဖွယ်အပြည့်နဲ့နေထွက်သွားခဲ့တဲ့အချိန်ကိုငါမေ့မရနိုင်ခဲ့ဘူး။တိတ်မကြတဲ့အချိန်မှာနေရှင်တန်ခဲ့တဲ့နေရာစီငါရောက်လာခဲ့ပြန်တယ်။နေရှင်တန်ခဲ့တဲ့နေရာကိုငါတွေ့တော့ငါအံ့ဩမှင်သက်သွားမိတယ်။နေရှိခဲ့တဲ့နေရာမှာနေကြာပန်းတွေတခင်းလုံးဖူးပွင့်နေလိုက်တာ။နေရောင်ခြည်အောက်မှာရွှေရောင်တလက်လက်နဲ့ သူတို့လမ်းဆန်းဝေ့ပြနေလိုက်တာ။ဟိုးအရင်နှောင်းကနှင့်အတိုင်းပဲသူတို့ပြုံးနေလိုက်တာ။နှိမ်မှန်ပါ रे ။ဘဝရဲ့အတောမတတ်ခြင်းတွေကအချိန်အတော့အကောင်ဆုံးဖြစ်ရှင်ချက်ပေါ့။အချိန်ကိုပြောင်းလဲနိုင်တယ်ဖြစ်စေမပြောင်းလဲနိုင်တယ်ဖြစ်စေရှင်တန်၄ချိန်မှအချိန်ကိုတစက္ကန့်တက်မိနစ်ဖန်းထုတ်ပြီးဘဝအတွက်တောက်ပမှုအတွက်အချိန်နဲ့အမျှအတိတ်ပဲရှိတဲ့အလုပ်တွေလှောက်ဆောင်နေဖို့ပါပဲ။ နေပောင်းများစားကြလို့ငါအောင်မြင်ထင်ရှားသွားတဲ့အခါနင့်ကငါကျေးဇူးတင်တည်းရနေမှာပဲနေဟာနေကြပန်းလေးတပွင့်ဆိုပေမဲ့ငါကိုနစ်လို့ပြုံးနေတတ်အောင်နင့်တင်ပေးခဲ့လို့ပါပဲ